အမေရိကန်ပြည်ထောင်စုအတွင်းအီဘိုလာရောဂါထိန်းချုပ်ရေးနဲ့ကုသရေးအတွက်ကြိုတင်ပြင်ဆင်မှုတွေအကြောင်းနောက်ထပ်သတင်းဆောင်မတစ်ပုဒ်ကိုလည်းတင်ဆက်ပေးပါမယ်။အီဘိုလာရောဂါကူးစက်သူတွေရှိလာရင်ကုသဖို့အတွက်ကြိုတင်ပြင်ဆင်မှုတွေလုပ်နေတဲ့ဆေးရုံတွေထဲမှာနိုင်ငံတကာကိုခီးသွွားသူတွေအထူးရောက်လာလေးရှိတဲ့နယူးယောက်ဂျွန် F. ကနေဒီလေဆင်းရကခွင်းဆေးရုံလေးပါဝင်ပါတယ်။ဒီကြောင့် view သတင်းတာရွန်ရှိသတင်းပေးပို့ထားတာကိုတော့ကုစုံဝင်းနိုင်ငံတင်ပြပါမယ်ရှင်။နယူးယောက်ကွင်းဆေးရုံနဲ့ဂျွန် F. ကနေဒီလေဆင်းရကဆယ်မန်လောက်ပဲဝေးပါတယ်။ဂျွန် F. ကနေဒီလေဆိပ်မှာခီးသည်တွေရဲ့ကိုအပူချိန်ကိုတိုင်းတာတဲ့စက်တွေတက်ဆင်ထားပါတယ်။အီဘိုလာရောဂါပိုးကူးစက်မှုတွေရှိနေတဲ့အနောက်အာဖရိကနိုင်ငံ၃နိုင်ငံကိုအဓိကသွားလာသူတွေကိုစစ်ဆေးနေတာဖြစ်ပါတယ်။ကွင်းဆေးရုံအရေးပေါ်ဌာနဒါရိုက်တာဒေါက်တာမတ်ကင်းစ်ရှုကရောဂါကူးစက်တဲ့လူနာရှိရင်ဆေးကုသပေးနိုင်ဖို့တိကျခွဲကုသမဲ့အခန်းတွေပြင်ဆင်ထားတယ်လို့ပြောပါတယ်။အရေးပေါ်ဌာနအနေနဲ့ဘယ်ချိန်မှပဲဖြစ်ဖြစ်ဘယ်လိုလူနာမျိုးကိုမှဆိုကုသပေးဖို့ပြင်ဆင်ထားပါတယ်။နယူးယောက်ပြည်နယ်ကျန်းမာရေးဌာနနဲ့အမေရိကန်ပြည်ထောင်စုကူးစက်ရောဂါထိန်းချုပ်ရေးနဲ့ကာကွယ်ရေးဌာနရဲ့ညွှန်ကြားချက်အတိုင်းလူနာတွေကိုကုသပေးမယ့်အကြောင်းလဲဒေါက်တာကင်းစုကပြောပါတယ်။ဒီလိုပြင်ဆင်ထားတဲ့အဓိကအချက်ကအီဘိုလာရောဂါပြပမှုတွေရှိတဲ့နေရာတွေကိုသွားခဲ့မှုတွေရောဂါကူးစက်နိုင်ခြေရှိတဲ့သူတွေကိုအဓိကကုသဖို့ပါ။အခုချိန်ထိတော့နယူးယောက်ဆေးရုံမှာရောဂါကူးစက်သူတွေမတွေ့ရသေးပါဘူး။ကူးစက်ရောဂါထိန်းချုပ်ရေးနဲ့လူနာစောင့်ရှောက်ရေးဌာနညွှန်ကြားရေးမှူးမီမီလင်းကတော့နေ့တန်ကြာကလေးကအခုလိုပြင်ဆင်မှုတွေလုပ်ခဲ့တာလို့ဆိုပါတယ်တကယ်တမ်းကျဇီဝဘုံမတွေရဲ့တိုက်ခိုက်မှုတွေရှိလာရင်မလုပ်မလဲဆိုတာကိုပြီးခဲ့တဲ့နှစ်အနည်းငယ်ကလေးကကျမတို့ပြင်ဆင်ထားခဲ့တာပါဒါအမေရိကန်ပြည်ထောင်စုအတွက်အသင့်မဟုတ်ပါဘူးကျမတို့လုပ်နေတဲ့ပုံစံကိုနည်းနည်းလေးပြောင်းလိုက်ဖို့ပဲလိုတာပါကျမရဲ့ပညာရှင်တွေကတော့တကယ်လို့အီဘိုလာရောဂါပိုးကူးစက်နိုင်တဲ့နိုင်ငံတွေကိုလောလောလတ်လတ်ခီးသွားခဲ့မယ်ဖြားနာတဲ့သူတွေနဲ့ထိတွေ့မှုရှိခဲ့မယ်ဆိုရင်ကိုကိုခန္ဓာအပူချိန်ကို27ရက်ဇက်တိုက်တိုင်းတာဖို့လိုသလိုမိသားစုဆရာဝန်နဲ့လည်းဆက်သွယ်နေဖို့လိုမယ်လို့ပြောပါတယ်။တကယ်လို့ယောဂကုဆက်တယ်လို့ကိုကိုကိုတန်တရားရှိရင်ဆေးရုံကိုတယ်လီဖုန်းနဲ့အရင်ဆက်သွယ်ဖို့လည်းတတိပေးပြောဆိုထားပါတယ်ခင်ဗျာ။